ခုဆိုရင်တော့ Group ABC ရဲ့အောက်စု Finance အဆင့်ကိုတက်ရောက်မဲ့ပြိုင်ပွဲဝင်2ဦးကိုရရှိထားပြီဖြစ်ပါတယ်။ဘယ်သူလို့တင်လဲ။တဦးကတော့ Group A ကနှကနောက်တစ်ဆင့်ကိုတက်လန်းသွားတဲ့သူကတော့ရလာရချင်လားအကြီးချွချင်လား Group C ကနနသိအမေချွေသည်နောက်တစ်ပတ်အောက်စု final ပွဲမှာတော့နဂါးနဲ့နနက်သီးတို့ထိတ်တိုက်ရင်ဆိုင်တွေ့ပါပြီဘလို့ထင်ကောင်းမလဲဆိုတော့သူတို့နှစ်ဦးရဲ့အစွမ်းကုန်ရှင်ပြိုင်မှုတွေကိုနီနီချိုးဆွေးများလားဆက်စတဲ့ရတော့မဆွဲတော့ဆလားလည်းမဆွဲတော့နေအောင်စလုံးကတော်နေရဆိုတော့ဆက်လက်ရှူစားရတော့မှာပါ